بسم الله الرحمن الرحيم الحمد لله نحمده ونستعينه ونستغفره ونؤمن به ونتوكل عليه ونعوذ بالله من شرور أنفسنا ومن سيئات أعمالنا من يهده الله فلا مضل له ومن يضلله فلا هادي له ونشهد أن لا إله إلا الله وحده لا شريك له ونشهد أن سيدنا ونبينا ومولانا محمدا عبده ورسوله صلى الله تعالى عليه وعلى آله وأصحابه وسلم تسليما كثيرا أما بعد فأعوذ بالله من الشيطان الرجيم بسم الله الرحمن الرحيم وَإِذِ ابْتَلَى إِبْرَاهِيمَ رَبُّهُ بِكَلِمَاتٍ فَأَتَمَّهُنَّ قَالَ إِنِّي جَاعِلُكَ لِلنَّاسِ إِمَامًا قَالَ وَمِن ذُرِّيَّتِي قَالَ لَا يَنَالُ عَهْدِي الظَّالِمِينَ صدق الله العظيم تیگرے سنینی نیاگا حضرت اب ابراہیم علیہ نبینا و علیہ السلام و سلام یہ سنزام زدیم اللہ یہ سنتا ممیا ما یو یو چنجو سنساؤں نائم میارے گانے اچھو گجنوں تین بیا گئے جن کے بعد تین بیا گئے رہے تھے ماں چلو ہم امید لو حضرت ابراہیم علیہ نبی انام علیہ السلام یہ نو پیو رے کالا گا نیوے رے کالا پیو پا جنے کالا پیو پا لی شیر کالا ماں حضرت ابراہیم علیہ نبی انام علیہ السلام یہ سچا والا جی تکو لو کو چی بیما سنزا بی ہنزین شنگو لائش شارے اکھانگو چنو تین بیا گئے ہری نو ماں میمی امیو تامی آئے ماں یو نے لو یا کو سنجن گے رے سنجن جے تو یہ ٹولان یہ میمی یہ امت میمی یہ امت امت تامی آئے سویمیو تاجی میاں امیو تاجی میاں کو سمانے اللہ بے کو پھیکھو رے پھیکھو جے اے تو یہ سویمیو تاجی میاں کا تو کو سنجن گے رے تو کو امیو میو ڈوکھا پی گے رے اچاؤں چھین یاری چنو کہیں پی آگے پارے اری نو ماں چنو ٹیم پی آگے رے تھے ماں حضرت ابراہیم علیہ نبینا علیہ السلام کو اللہ شمیت دکھیں گا میمی ہے سویمیو تاجی نے امیو تاری آلوں کو سن لو بھی میمی چھٹے نہیں گا میمی چھٹے لومیوری آلوں کو سن خوا بھی ہو سیریا نہیں گا گو ہجرت لو خواب اللہ کا امین پی لیٹے جاؤ چنو ٹیم جا گے رہے حضرت ابراہیم علیہ نبینا علیہ السلام نے اٹھوڑو حضرت سارا تکیمہ جی پالا رہے لنکو لبا مصریے امتما چنجو جسٹے شیمین ڈباگا حضرت سارا علیہ السلام یہ بوما توگا مقومو کیسا جو چانیوے رہے مقومین گے ہو نو سونا دا تروزی ماں یہ کھیتے جاؤ تیرے کھا جارو ممیے چوما دیا گو حضرت سارا علیہ السلام گو لساؤں کے نے پی لائی دے اری چوما گا حضرت حاجرہ تکھیما پھر حضرت حاجرہ تکھیما ہا حضرت ابراہیم علیہ نبینا علیہ السلام یہ ڈوٹیا چیاں رو پھر
လူရဒုတိယကျင်ရတော့ဘာဖြစ်လို့ဖြစ်ခဲ့ရတယ်ဆိုတဲ့အကြောင်းလေးရှေ့မှာကျွန်တော်တင်ပြအဲ့တော့ဒီဟဇရတ်အစ္စရာဟိမအလာနဗီနာအလိဆလာတူဝဆလမ်နဲ့ဟဇရတ်ဆာရာတခင်မတမန်တော်အစ္စရာဟိမရဲ့တူဖြစ်တဲ့ဟဇရတ်လူသ်အလိဆလာဒီအဖွဲ့၃ယောက်သောအဖွဲ့ဟာသူတို့ဒီအီရတ်နိုင်ငံကနေထွက်ပြီးစီးရီးယားနိုင်ငံရောက်စီးရီးယားနိုင်ငံရောက်တယ်ဆိုုံပဲရှိသေးတယ်အလ္လာဟ်ဘက်ကအမိန့်တော်ကြလာတယ်ဒီမှာမနေရရှေ့ကိုဆက်ပြီးတော့ခရီးထွက်ရမယ်အလ္လာဟ်ရှင်မြတ်တခင်ကဟဇရတ်ဂျစ်ဘရိုင်လအလัยဟ်ဆလမ်ကိုဆေးလွတ်လိုက်ဒီလင်မယားဟာရီဟဇရတ်လူသ်အလัยဟ်ဆလမ်အပါဝင်သူတို့ရှေ့ခရီးဆက်ဆက်ကြမယ်ဟဇရတ်ဂျစ်ဘရိုင်လအလัยဟ်ဆလမ်ခေါ်ဆောင်လာတယ်တဏီယာရောက်တဲ့အခါကျတော့အင်တာစိန်လာနဲ့အဆိုပြေတဲ့နေရာတွေ့တော့ဟဇရတ်အစ္စရာဟိမအလာနဗီအလိုင်းဆလာတူဝဆလမ်ကဟဇရတ်ဂျစ်ဘရိုင်ကိုအမိန့်ရှိတယ်ဒီနေရာမှာကျွန်တော်တို့စခန်းချကြမယ်ဆိုတော့ဟဇရတ်ဂျစ်ဘရိုင်အလိုင်းဆလာတူဝဆလမ်ကဒီနေရာမှာစခန်းချဖို့အလ္လာဟ်ဘက်ကအမိန့်တော်ရှိမထားဘူးကျွန်တော်တို့စခန်းချရမယ့်နေရာအခုကြံသေးတယ်သွားရအောင်မယ်အဆစ်ဆက်သွားလေလေတော်ကနဲ့ဆိုင်လာလေလေလူသူမရှိတဲ့တော်တွေတောင်းတွေတဲကန်ဓာရရဲရောက်လာလေလေလူမပြောနဲ့ကြက်ငယ်တရိษံတော်မရှိတဲ့နေရာရောက်နောက်ဆုံးမှာဟဇရတ်အစ္စရာဟိမအလာနဗီအလာလေဆလာတူဝဆလမ်ကိုနောက်မက္ကာချင်းမြို့တော်တီမဲ့နေရာလူသူလည်းမရှိကြက်ငယ်တရိษံလည်းမရှိရေလည်းမရှိတဲ့နေရာအင်တန်လွင်တီးခေါင်ကြီးမှာဟဇရတ်အစ္စရာဟိမအလာနဗီအလိုင်းဆလာတူဝဆလမ်ကိုဟဇရတ်ဂျစ်ဘရိုင်ကအမိန့်ရှိတယ်ဒီနေရာမှာခင်ရနဲ့ခင်ရဇနီးကိုဒီနေရာမှာနေဖို့ဒီနေရာမှာစွန့်ငယ်ဖို့အလာရှိမတ်တခင်ကအမိန့်ရှိလိုက်တယ်အကြားထဲမှာတားတော်ဟဇရတ်အစ္စမာအီလ်အလိုင်းဆလမ်ဖွားသွားတယ်အဲ့ဒါလေးကျွန်တော်နည်းနည်းတင်ပြချင်ဟဇရတ်ဆာရာအလိုင်းဆလမ်ခလေးမယားဟဇရတ်အစ္စရာဟိမအလัยဆလာတူဝဆလမ်နဲ့ခလေးမယားသူကိုယ်သူထင်းနေတာကသူကအမျုံးလို့ထင်းနေတယ်ခလေးရနိုင်မဲ့အလားအလာမရှိဘူးလို့ထင်တော့ဟုတ်မင်းဆိုးကသူ့ကိုခစ်မတ်အဖြစ်နဲ့ချီးမြှင့်လိုက်တဲ့ကျွန်မဖြစ်တဲ့ဟဇရတ်ဟာဂျီရာတခင်မဟဇရတ်အစ္စရာဟိမအလัยဆလာတူဝဆလမ်နဲ့မိမိကိုယ်တိုင်ထင်းမြားပေးလိုက်ဟဇရတ်ဆာရာတခင်မကြီးကဟဇရတ်ဟာဂျီရာတခင်မနဲ့ထင်းမြားပေးတယ်ကုရ်အန်ကျမ်းတော်မြတ်ရဲ့23ဂျွစ်မှာ23ဂျွစ်မှာဘာအမိန့်ရှိတာဆိုရင်ဆူရာဝတ်ဆာဖာဆူရာယာစီနရဲ့နောက်ကဆူရာဝတ်ဆာဖာဒီဆဖန်ဖဇာဂျီရာဒီဇဂျရာအဲ့ဒီရဲ့တဝက်လောက်ဟဇရတ်အစ္စရာဟိမအလာနဗီအလိုင်းဆလာတူဝဆလမ်မိမိသားတော်ကိုကုရ်ဘာနီလုပ်တဲ့အကြောင်းကိုအများဆုံးဒီနေရာမှာလာပြီးအလာကမိတ်وقال اني ذاهب الى ربي سيهدي حضرت ابراہیم علی نبی علیہ الصلوۃ والسلام ကအလ္လာဟ်ထံတော်ဘာမှာတိုင်တန်းနေလျှောက်ထားတယ်အိုးအလာတဲ့ကျွန်တော်ကတော့မိမိအမျိုးသားတွေကိုစွန့်ပစ်ပြီးကျွန်တော်ရှေ့သွားတော့မယ်ဇာဟိဘုန်ကျွန်တော်သွားနေပြီတဲ့ الى ربي سيهدي အရှင်မြတ်ဘယ်ဘက်ကိုကျွန်တော်ကိုသွားဖို့မိတ်တယ်လေအဲ့ဒီဘက်ကိုကျွန်တော်သွားမယ်အလ္လာဟ်ကကျွန်တော်ကိုစောင့်ရှောက်မယ်ကျွန်တော်ကိုလမ်းပြရဗ္ဘီဟဘလီမင်အစ်ဆာလီဟီအိုရှင်တဲ့ကျွန်တော်မျိုးကိုအင်တမလိမ္မာရေးကြရှိတဲ့တားတော်ချီးမြှင့်တော်မူပါသူကတောင်းတယ်ဖဘရှရနာဟူဘီဂူလာမ်ဟလီမ်အလ္လာဟ်ရှိမတ်တခင်ကဟဇရတ်အစ္စရာဟိမအလာနဗီနာအလัยဆလာတူဝဆလမ်ရဲ့ဒူအာကဘူလုပ်လက်ခံပြီးတော့ဗာအမိတ်ရှိလဲဆိုငါအရှင်မြတ်ကားတဲ့ဟဇရတ်အစ္စရာဟိမ်ကိုအင်တမပဲခန္တီတရားနဲ့ပြည့်စုံတဲ့တားတော်တစ်ပါးချီးမြှင့်ဖို့ချီးမြှင့်မယ်လို့ငါတင်းကောင်းပေးလိုက်ဘဘရှရနာငါတင်းကောင်းပေးလိုက်တဲ့တိတ်မကြခင်တနေ့မှာအင်တမခန္တီတရားရှိတဲ့တားတော်တစ်ပါးမင်းကိုချီးမြှင့်မယ်အခုနကျွန်တော်အစီအခံသလိုပဲဟဇရတ်ဆာရာအလัยဆလမ်နဲ့ခရီးလယ်ဆလမ်နဲ့ခလေးမရတော့ဟုတ်ဘယင်ချီးမြှင့်လိုက်တဲ့ဟဇရတ်ဆာရာကိုချီးမြှင့်လိုက်တဲ့ဂျွမ်မဖြစ်တဲ့ဟဇရတ်ဟာဂျီရာနဲ့ဆာရာတခင်မကြီးကကိုယ်တိုင်ထိမ်းပြပေးတာအဲ့ဒီကနေကလေးတယောက်ဖွားမြင်တယ်အဲ့တော့တပ်စီရ်အစ်ဘနီကစီရ်မှာစတုတ္တတွဲမှာဒါကတော့ပထမတွဲဒီစူရာဝဆာဖတ်ကစတုတ္တတွဲမှာရှိ
حضرت علامہ ابن کثیر رحمۃ اللہ علیہ کا منشی ہے، حضرت ابراہیم علیہ نبی علیہ الصلوۃ والسلام یہ تار ہونا پاپوا ہے، پر ہما تار ہوگا حضرت اسماعیل علیہ السلام تٹو شسے نے چھونے میں فار، حضرت ابراہیم علیہ الصلوۃ والسلام یہ تٹو شسے چھونے میں، حضرت اسحاق علیہ السلام کا تمام جی حضرت ابراہیم علیہ الصلوۃ والسلام یہ تٹو کو زینے کونے روایت تکوما نو روایت تکوما نٹیا بھی ماں حضرت اسحاق تھپ ہوا ہے، اور فبشرناہ بغلام حلیم امتما کھانڈی دیا نے پیزوں نے تارو ربا گو گا چھمی میں لو گا چھمی کا دنے گاؤں پالے گیرے، اور اری تارو با ربا لے فوا بی بی وہ حضرت حاجرہ تکیمہ نے تارو اسماعیل کو کھولا ابو نہ مکہ شمیور اور ٹی میں نیا یو لا بھی چنگے تری سالے مشی لو تولے مشی یہ با مشی تپی وہ بھی مشی رہ نیا ماں حضرت حاجرہ تکیمہ نے تارو کو تھا یو میں شی دنے اللہ پہ کہا امین ہو چالا میں دیا نہیں کیا نا تانے زنی کو سب یہ بیرو توارو دیا نہیں، حضرت ابراہیم علیہ السلام والسلام کا چھ چھ میں اری گانے لیٹ ہوئے حاجرہ تکیمہ کا نو گانے تو جنگ ہو رہے او مانڈو مانڈو بے دوانی رانے چما رو دی تالی نے دی چما نیا اٹھے گو لو لے مشی تو لے مشی چنگ تری سا دیما یہ با مشی نے لوینڈی کھاؤں جی ماں کھا بھی رو، حضرت ابراہیم علیہ السلام باما مکھی ڈوٹیا دیتی باما مکھی ٹٹیا دیتی مالے باما مکھی ینے ماں سو نہیں ہاں دے باما مکھی نہ سو نہ حضرت حاجرہ تکھی ماں جی دبو پاؤ پا رہے او ینے ماں سو بھی رو اپی میں پی رہی نے دبو گا رو اللہ بے گا امین رو جا لا رہے دبو بھی اے جمع رو جمع نے جمع تالی گو دیما تھا گیا میں اچھی نہیں میو سو لے جمع لیکھ ہمارے اشین یہ امین سو اشین گا جمع رو گو سوچا دو مو بابا، حضرت ابراہیم علیہ نبی علیہ السلام دو بسلام سیریا نہیں گا پیا نے یہ تان ہے زنی کو ٹھا کے ارے نو بھائی ماما یہ مشی رہ کا جائے کھنا نہیں جائے یہ ساوی امتن پوبیے نے نیا سعودی عربیہ نہیں گا امتن پوبیے نے نیا اب وہ ساری یہ بہنے کا نہیں یہ بھی تنیا ماں دلو بے تھا تھا لو لے اچھا ہوں نہ کھانی چھاؤ نہیں میں میرا یہ سا نہیں میں یہ گالے زیجی رہے یہ ڈبو نچا ریال نہ ریال بیا پس ہم دون یہ نہیں کھا جز یہ بو نے زمزم یہ تیرے جم زمزم کا رو فری آ رہا اے زمزم کو بہتا ہوں تبھی پس ہم دون ہو یہ گا شاہ حضرت حاجرہ تکیمہ جی یہ سا شاہ یہ سال آ رہے کھا جائے یہ شاہ رو صفا ٹاو موٹے لائے پیان سے لائے مرواتے لائے پیان سے لائے صفا کھن کھاؤ یہ میا کھن کھاؤ تیری حبت کی لائے دیبت کی لائے یہ میا رہے کھا جائے نو سن چھے گوں چھے بان چا آبی تنی آما دعا بھی تارو حضرت اسماعیل علیہ السلام شیعہ ماں لا ٹھائیں گے ارے چھے ماں پہ اللہ پہ ڈوگا نے حضرت جبرائیل علیہ السلام کو سے لٹے زمزم سورت یہ کو چھیمیا لائے زمزم سورت یہ کو چھیمیا نے ارے نو ماما حضرت ابراہیم علیہ نبی علیہ السلام والسلام سیریا نہیں گا گا لا لائک کیا لائک لا لائک دیتا رہے زنی ہو لا چی لائک کیا مولائک لا چی لائک کیا مولائک حضرت اسماعیل علیہ السلام تارو اسماعیل علیہ السلام یا تٹو ستوں نے یو گئے گا ستوں نے سورا امکان چھ سیا کاؤں بھی فلما بلغ معہ السعی سعی اڈی بے نمیو پیا تو بولا لا پھی لارے کھا چارو میمی پھاگیں جی نے اٹو تو بولا لا لی پھی لا بھی دی تارو تچھو اٹلو اڈی بے پیا تچھو تفسیر پینیا شنی کا فلما بلغ معہ السعی میمی پھاگیں جی ہے کو پھو لاؤں بے یا پھی لارے کھا دی تا اتو جا لا تا یہ دی کئی سالی لو لائے باؤں ڈالی یو کے زمان ڈالی ہو تو پو لائے باؤں ڈالی ہوا نے یو لا باؤں تا یہ یہ پھا لائے باؤں پھا گئی ہے کو پھو لاؤں بے پھر دے ایوے یاو دو اللہ بے کا امتن چی چے رہے سنتا مجی نے ٹوئی آگا ٹھیک ہے نہیں میاں میاں زوا تو بات آ جا رہی دی قربانی نے پتہ بھی اسام جیو ہاں خمیارو تادن آگا خلا زکاة پیرا امتا دباوا چاہ رہے
ဖရာတို့သာသနာကနမစပါတာအင်တန်သဘာဝကြတယ်ဒါလည်းသဘာဝကြဒါလည်းသဘာဝကြဒါပေမဲ့လူဒီတိရစ္ဆာန်နေအတက်တက်တာသဘာဝမကြဘူးကုရ်ဘာနီသဘောမပေါက်ကုရ်ဘာနီသဘောမပေါက်လို့ပဲမျိုးမျိုးစကားတွေထွက်လာကုရ်ဘာနီဆိုတာအဓိကတော့အလ္လာဟ်ရှင်ရဲ့တခင်အမိန့်နာဂနာပဲဒီမှာဟဇရတ်အစ္စရာဟိမ်အလာနဗီနာအလัยဟ်ဆလာတုဝဆလာမ်အင်တန်ချစ်တဲ့သားအဲ့ဒီချစ်တဲ့သားအိုမင်းမဆွမ်းရင်ချစ်တဲ့အခါမှာရတဲ့သားအဲ့ဒီသားကိုအလာရှင်မဲ့တကယ်မင်းသားကိုချစ်တလားငါအမိန်ကိုမင်းနာခံတလားစမ်းတပ်ပြီအလာဘက်ကောကနေပြီးတော့မင်းဘယ်လောက်ရှိငါ့ရဲ့အမိန်ကိုနာခံမလဲကြည့်မယ်အလာရှင်မဲ့တကယ်စမ်းတပ်လိုက်တဲ့အခါကျတော့အလာကအိမ်မက်သေးမှာမြင်မက်စီဖလမဘလဂမဟုဆာယာအော်လာယာဘူနိအိုငါချစ်တာတဲ့ငါအိမ်မက်ထဲမှာမင်းကိုလယ်လီးစပါလုံနေတာငါမြင်တယ်ကွယ်ဟဇရတ်အဗ္ဒူလာဘင်အဗ္ဗါစ်ရာဇီအလ္လာဟူတာအန်ဟူကဆင်ပြန်တဲ့တမန်တော်မြတ်ကြီးဆလ္လာလာဟူအလัยဟိဝဆလမ်ကမိတ်နေတမန်တော်မြတ်ကြီးများရဲ့အိမ်မက်ဒီဝဟီပဲတမန်တော်မြတ်ကြီးများရဲ့အိမ်မက်ဒီဝဟီအလ္လာဟ်ရဲ့အမိတ်ပဲအလ္လာဟ်ရှင်မတခင်အမိတ်ပေးလိုက်တာအဲ့တော့အလ္လာဟ်အမိတ်ကြလာပြီအလားငါမင်းငါသားကစပါလုံနေတာလယ်လီးနေတာငါတွေ့တော်မူတယ်ဒါအလမိတ်ဖြစ်တယ်မင်းလည်းသိတာပဲဖောင်းတော်မာသာတရငါသားမင်းဒီကိစ္စနဲ့ပတ်သက်ပြီးမင်းစာတာပဲလို့ရှိတယ်ဟဇရတ်အစ္စရာဟိမ်ကသားတော်အစ္စမာအီလ်အလัยဆလမ်ကိုချက်ချင်းခေါ်ပြီးလယ်လီးတပ်ဖြတ်ခွင့်ရှိတယ်အဲ့ဒီလိုမလုပ်ဘဲနဲ့ဟဇရတ်အစ္စမာအီလ်အလัยဆလမ်ကိုတင်ပြလိုက်တယ်မင်းရဲ့သဘောစာတာပဲလို့ရှိတယ်ဒါတော့အလမိတ်ပဲနှစ်ချက်ကိုသိကြလားအလ္လာဟ်ရဲ့အမိန့်ဖြစ်တာကိုမင်းသိလိုက်ပါအိမ်မက်ထဲမှာအလ္လာဟ်ကဒါကိုခိုင်းလိုက်ပြီနောက်တစ်ခုကမင်းအလ္လာဟ်ရဲ့အမိန့်တွေအလ္လာဟ်နဲ့အမိန့်နဲ့ပတ်သက်ပြီးမင်းဘယ်လိုစံတာကြည့်လဲဟဇရတ်အစ္စမာအီလ်အလัยဟ်ဆလာတုဝဆလမ်ကိုဖခင်ကြီးကဒီလိုမေးလိုက်တဲ့အခါကျတော့ဖခင်ကြီးကပြန်ပြောနဲ့သားတော်ကပြန်ပြောတယ်ယာအဘတိဖအလ်မာတုအမာဩကျွန်တော်ရဲ့ချစ်ဖခင်ကြီးခင်ဗျာတဲ့ဖခင်ကြီးကိုအလ္လာဟ်ဘက်တော်ကဘာအမိန့်ပေးထားတယ်အဲ့ဒါကိုဖခင်ကြီးဆောင်ရွက်ပါစတဲ့ကြည့်သူဒီအင်ရှာအလ္လာဟ်မင်းအစာဘီဒီဖခင်ကြီးကျွန်တော်မျိုးကိုကျွန်တော်ကိုအလ္လာဟ်အရှင်မြတ်တခင်အလိုတော်တူမဲ့ဆိုရင်ဆဘာခန္ဒီတရားရှိသူများတွေကခန္ဒီသူတရားခန္ဒီတရားလက်ကင်ထားသူတယောက်ကျွန်တော်ပါကျွန်တော်အပါဝင်ပါအဲ့တော့အင်တမယိုကျိုးစွာသားတော်ကခမီးတော်ဖခင်ကြီးကိုဒီစကားဆိုတဲ့ကျွန်တော်အစ်င့်ပါကျွန်တော်အမိတ်နာခံသူပါချက်ချင်းမပြောအလ္လာဟ်ရှင်မတခင်ကျင်တတ်မယ်ဆိုအလ္လာဟ်ရဲ့အလိုတူမယ်ဆိုရင်အလ္လာဟ်ရဲ့အလိုတူမှုကိုရှည်ရမ်းတင်လိုက်ကျွန်တော်ကတော့လိုက်နာတဲ့ပုံကိုပါလိုက်နာမှာပါအလ္လာဟ်ရဲ့အမိန့်တွေကိုမြေဝဲမကြနာခံပါပါဒါပေမဲ့အလ္လာဟ်ရှင်မတခင်အလိုတော်တူဖို့လည်းလိုလိမ့်မယ်အလ္လာဟ်ရှင်မတခင်အလိုတော်သာတူရင်ကျွန်တော်ဆဘာခန္ဒီတရားခန္ဒီတရားရှိသူတယောက်ပါလို့လည်းမပြောဘူးခန္ဒီတရားရှိသူများတဲ့ကတူပါကျွန်တော်ခန္ဒီတရားရှိသူပါလို့ပြောခြင်းပါနည်းနည်းတို့တော့မာနစကားပါကျွန်တော်ခန္ဒီတရားရှိသူပါလို့မပြောဘဲနဲ့ခန္ဒီတရားကျွန်တော်ကဲ့သို့အလားအလာခန္ဒီတရားရှိတဲ့ပုံကိုယ်တွေအမြောက်အများပါအဲ့ဒီတည်းကကျွန်တော်ဒီလဲတူပါပြောကျင်တဲ့တော့ကျွန်တော်ဘာမှသိကြီးကျယ်တဲ့ပုံကိုယ်တရားမဟုတ်ပါဘူးကျွန်တော်ရဆွမ်းဆောင်ချက်ဒီလည်းပဲချိတ်မကြီးကျယ်လာပါဘူးကျွန်တော်ဆွမ်းဆောင်နိုင်တဲ့ပုံကိုယ်တွေအများကြီးတဲ့ကကျွန်တော်တူအပါဝင်ပါလို့ယိုကျိုးစွာအင်တာမအသက်ရှိစွာသူပြောလိုက်ခြင်းဖြစ်တယ်ဟဇရတ်အလ္လာမာအစ်ဘနီကသီးရ်ရဟ်မတ်တူလာအလัยကဒီဟာနဲ့ပတ်သက်ပြီးဒီအချက်ကိုအင်တမကြီးကြီးမားမားပုံပေါ်တယ်ဒီအိမ်မက်ကို၃ညဟဇရတ်အစ္ဗရာဟီမ်အလัยဟ်ဆလမ်ဒီအိမ်မက်ကို၃ညမဲ့တယ်ဇီလ်ဟဂျ်လာ9ရက်နေ့ညကမဲ့တယ်ဇီလ်ဟဂျ်လာ9ရက်နေ့ညကမဲ့တယ်ညကမဲ့တဲ့အခါကျဇီလ်ဟဂျ်လာ10ရက်နေ့တနေ့ကုန်စဉ်းစားတာညကအိမ်မက်နဲ့ပတ်သက်ပြီးဒါအလ္လာဟ်ရှင်မတ်တခင်ရဲ့ဘက်တော်ဘက်အလ္လာဟ်ဘက်တော်ကလာတဲ့အိမ်မက်ပဲလားစဉ်းစားမသိမရေမရာဖြစ်နေတယ်
အဲ့ဒီစဉ်းစားတဲ့အတွက်ဇီလ်ဟဇ်လာရှေးရနေ့ကိုဟာဂျီများကြားဘူးလိမ့်မယ်ယောင်မုတ်တရဝီယာလို့ခေါ်တယ်ယောင်မုတ်တရဝီယာအဲ့ယောင်မုတ်တရဝီယာမှာပဲဟာဂျီတွေအားလုံးမက္ကာရွှေမြို့တော်ကနေဘယ်သွားကြလဲဆိုရင်မိနာကိုသွားကြယောင်မုတ်တရဝီယာဆိုတော့တရဝီယာရဲ့အဓိပ္ပာယ်ကစဉ်းစားခြင်းညကအိမ်မဲမဲလိုက်တော့တနေ့ကုန်စဉ်းစားတယ်အဲ့ဒါကြောင့်အဲ့ဒီနေ့ကိုစဉ်းစားတဲ့နေ့လို့ခေါ်တယ်ဒါဇီလ်ဟဇ်လာရှေ့ရက်နေ့ညကျတော့တဖန်ဒီအိမ်မက်ပြန်မက်ပြန်မက်တဲ့အခါကျတော့ဒုတိယညမှာပြန်မက်တဲ့အခါကျတော်တော်ကြီးတည်ကြလာအဲ့ဒါကြောင့်ဇီလ်ဟဇ်လာ6ရက်နေ့ကျတော့ရောက်ပြီအရဖာလို့ခေါ်တယ်အရဖာဆိုတာအလ္လာရှင်မြတ်တခင်ကိုတည်ခြင်းဟရီအိမ်မက်ကအလ္လာဘက်ကလာတာပဲလို့တည်သွားတယ်ဒုတိယရက်ဇီလ်ဟဇ်လာ6ရက်နေ့တတိယရက်ဇီလ်ဟဇ်လာ6ရက်နေ့ည6ရက်ပြီးဇီလ်ဟဇ်လာ10ရက်နေ့ညမှာတတိယအချိန်ပြန်မက်တယ်တတိယအချိန်ဒီအိမ်မက်ကိုပြန်မက်ပြီးတဲ့အခါမှာတော့လုံးလုံးရရလုံးဝယုံကြည်မှုရှိသွားပြီးဒီအမိတ်ဟာအလ္လာဟ်ဘက်ကလာတဲ့အမိတ်ပဲအဲ့ဒါကြောင့်ဟဇရတ်မောလာနာမုဖ္တီရှဖီဆာဘ်ရဟမတ်တူလာအလัยကဟောتفسیر مظہری میں حضرت مولانا قاضی صاحب ثناء اللہ پانی پتی رحمت اللہ علیہ کا کو بامی ہی لے سو دی ایمت کو حضرت ابراہیم علیہ الصلوۃ والسلام تونیا مت بیما یوم نہر میں حضرت ابراہیم علیہ نبی علیہ الصلوۃ والسلام کا حضرت اسماعیل علیہ السلام تارو لے لی رہا مینا کو کھو دو حضرت علامہ قرطبی رحمت اللہ علیہ حضرت خازن امام بغوی تی تفسیر کی نیاشینی توں گا بامی شی لے سو لما رعا ابراہیم ضبح ولده فی منامی قال الشیطان حضرت ابراہیم کا میمی تارو گو قربانی لو مانے پتبی لو نیرانے پتبی ایمت ہے ماں یہ مائلہ دیکھا جا شیطان تی باب شیطان کا پیورے شیطان کا باپ یوں لے سو واللہ لئن افتن اند ہذا آل ابراہیم لا افتن منہم احدا ابدا دینی ہا ابراہیم علیہ السلام نے تو یہ تاگو پھیسی رہے نہیں ہما اکاؤں دوں نہیں بے دینی دا گا لٹوی چا جا اکاؤں ہے مپول آئی بو مپھیسی نہیں مو سوئے دی امتی رہے گو گا پھیسی بو ملوے رو انا جاؤں پڑھما اوزوں دی تو یا حضرت ابراہیم ہے حضرت ابراہیم یتا حضرت اسماعیل ہے حضرت ہاجرہ تکھے مائے دی تویا کو اچھی کھے ہے کھے سی یا رو اور پرما اوزو موجود ہی توالے تو حضرت ابراہیم چی مدعا ہو تا رو چی لے مدعا ہو امیو دمی چی توالے حضرت ہاجرہ تکھے مائی چی توالے تو ابھی شیطان کا بابیو لے سو فتمثل شیطان لہم فی صورت الرجل ယောက်ျားတယောက်ရဲ့ပုံစံနဲ့သွားတယ်။ရှိုင်တန်ကပုံစံမျိုးမျိုးလုပ်လို့ရတယ်။ဖတ်တမတ်ဆာသူကသူပုံစံဖန်တီးတယ်ပုံကိုတယောက်ဟန်ဖန်တီးတယ်။ဆွမ်မအတာအွမ်မလ်ဂူလာခလေးရဲ့မိခင်စီကိုသွားတယ်။သွားပြီးဘာပြောလဲဆိုရင်အတ္တဒရီနအိုင်ရန်ယသဟူအစ္ဗရာဟီမုဘိအစ်ဗရီအိုမိခင်ကြီးတဲ့ခမရသိသလားခမရသားတော်ကိုအစ္ဗရာဟီမအလัยဆလမ်ကဘယ်ခေါ်သွားနေတာလဲသိလား။မိနာခေါ်သွားနေပြီ။اور قال حاجرہ تکھی مائیہ میں شیرہ لا ثابتی بے کھو دوانی لہا گا کھو گا کھو گا گا تا بے کھو دوانی لہا گا مدی ہو رہے قال حضرت انہا نے شیطان کا پیو رہے انہو یدہب بہی لید بہا تو کھو دوانی لہا گا رہے کھیا تا کو لیلی رو ما کھیا مدی گا قال حاجرہ تکھی مائیہ پیام پیو رہے کلا مفید نہیں باؤ ဘလုံးမမပြေနိုင်တဲ့စကားမပြောနဲ့ဟိုကအရအဖုဘီဟီမင်ဇာလီသူ့သားကိုသူအချစ်ဆုံးတဲ့ဒီအဖေကဟဇရတ်အစ္စရာဟီမ်ကအစ်မိုင်းလ်အလัยဆလမ်အချစ်ဆုံးပုဂ္ဂိုလ်ကဘယ်လိုလုပ်ပြီးတော့လဲလီးပါ့မလဲဖကောလ်ရှေ့တန်ကပြန်ပြောတယ်အင်နဟူယဇာမ်အန်ရဘ်ဘူအမရဟူဘီဇာလီသူထင်းနေတယ်တဲ့သူအရှင်သခင်အလ္လာဟ်ကသူ့ကိုသားကိုလဲလီးဖျက်ပြရမယ်အမိတ်ပေးလိုက်တယ်လို့သူထင်လို့ခေါ်သွားနေတာ။ဟောလာအဲ့ဒီခါမှာဟာဇရတ်ဟာဂျရာတခင်မကြီးကပြန်ပြောတယ်။
فَإِنْ كَانَ رَبُّهُ قَدْ عَمَرَهُ بِذَلِكَ فَقَدْ أَحْسَنَ أَنْ يُطِيعَ رَبَّهُ اکہ یہ تو اشیں گا رب کا اشیں دکھیں گا تو وہ تارو لیلی تب یا وہ امائی بے لائی دے سو یہ لائنا وہ اکاؤنزوں کے حساب ہے لائنا وہ اکاؤنزوں میں ہے شیطان نوکو جا بار پر دیما حضرت حاجرہ تکہ ماجی کو پیسیلو میں آرہ ثم عطل غلا میرا مخلیجی دعا ہے خلیجی تو ابھی بابیو لے سو اتدری این یدھابو بے کا ابو میں بھی میں بے خوابوانے رہ لے میں مدی ہولا قال اللہ چنو مدی ہوں دے اور شیطان کا پام کیا بھو رہے انہو یدھابو بے کا لیت بحق میں گو لیلی تب یا وہ خوابوانے رہا گوا قال حضرت اسماعیل علیہ السلام کا پیام بھو لے لیمہ بابیو لے چنو بھی کا چنو گو بابیو لے لیلی تب یا مانے شیطان کا بیورے زعم ان ربہ امرہ بذلک تو ٹھینی رہے رہے میں بھی ٹھینی رہا گا اللہ اسی میں تکیں گا رب کا تو اشیں گا میں گو لیلی تب یا بو امین پیلائی دے لو تو ٹھینی رہے قول حضرت اسماعیل علیہ السلام کا شیطان کو پیام بیورے فل یفعل ما امرہ اللہ بھی ہاں ارہ سنو شیئے تو لوگتے نا کہا سوئے تو لوگتے نا بو سمع و طاعتن لِعَمْرِ اللَّهِ اللَّهِ اَمَيْنُوْا چِعَابِ نَاگَا يَا مِیرِ دیمہ لے شیطان مآومیم تاکی دوگا لے بے پھا ایک اٹھاؤ کھانے سم جا ابراہیم اپھے اگر اپھےیشی یاو اپھےیشی لابی بابیو لے سوشی فقال این اتوری ہمیں اپھے دوانی را لے واللہ انی لا ظن ان شیطان قد جاک فی منامک فَأَمَرَكَ بِذَبْهِ ابنی چنو چھینے ہیں شیطان منین یا گا لابی کھمیا ایمیت ہے ماں لابی کھمیا گو میمی کھمیا تاگو لیلی تب یا بو امین بیلے دے حالا شیطان گا فَعْرَفَهُ ابراہیم ابراہیم گا حضرت ابراہیم علیہ السلام گا چھنٹی لائے بیتا شیطان بے فَقَالَ إِلَيْكَ عَنِّي يَا عَدُوَ اللَّهُ او اللہ یہ دشمن اللہ یہ اندورے میں دیگا نہیں کچھ فت بازا فَوَاللَّهِ لَأُمْدِيَنَّ لِأَمْرِ رَبِّي ناگارو اللہ یہ ناشی میاں ناگو پیٹھا رہے امین گو نیوے مجا ناگا مابے فَلَمْ يُسِبِ الْمَلْعُونَ مِنْهُمْ شَيْحَا اگو شیطان گا امین گو پھیا سیرو لے مآومین تاگو پھیا سیرو لے مآومین پھاگے نیگو پھا سیرو لے مآومین مو ارے چھے ماں حضرت ابراہیم کا شیطان گو گینے پا پڑھما نکھا جمرائی پولا نا یاوڑو شیطان کا اللہ نوشے دے گے کھنے لونے پاوڑے دوڑیا رکھا جمرائی گستانا چرو پیان اللہ نوشے دے پیان بھی گے کھنے لونے پاوڑے جمرائی اکوا اچیزوں شیطانا یاوڑو پیان اللہ بھی نوشے دے پیان بھی گے کھنے لونے پاوڑے داری آلوں گا حضرت ابراہیم علیہ نبی علیہ السلام یہ تھان ساؤں گے رے ساؤں یا چھٹی تو یہ تھان ساؤں موری گو اللہ کا عمران نتے لونو چنانو قیامت میں تھی لام مسلم نے آلوں دی امو کو چندوں آرے اس سویا چھڑے کو چندوں آرے کہ یہ گھیم پاو بوسر شہن کیا دم دکھاؤں بھی ہیں سیڈ گاؤں لے لیتا بھی ہیں تن دیتے کا گھیم تلوں تلوں چانگے رو شہن کہ یہ مپاو ہیں دم ہو دکھاؤں وہ مپاو کھائیں ہیں کہ چھو چنانو شیما میاو میاو سا تو امیو دمیرے ہی رہے ننے لی اتے یا لڑا رہے کوزا پاو کوزا پاکھویں گا شریعہ دیاروں کا لوے لوے نا کھم کیوں مناو زیر اکھویں گا قوموں پر نہیں ہے چنو شیعہ امیو دمیرے زیر وہ پر لازو او زیر دا زیر بھی دا زیر او جدہ مالے زیر تو زیر کو ٹکھا رہے پر تیہ کھا پر دا زیر اپو ریو او ڈیو اکوم پر شیطان کے منائی نو تابیت دیو تابیت دیو ماں بیت دیو جن کھموں بیت دیو گو بے کھائیں لائی دو رہے چما منائی نو ہمارو منائی مو دیرو زیبا گو نائی جا نماز کو سیبریو اللہ نائیو اکولوں وے زیتوں لے زیگو تیت ہے پتا نیا چرو بوفے لے کاؤں گاؤں ٹو دیرے نیا چرو بوفے کاؤں گاؤں ٹو بیرو اے یاو ٹو تنائی ننائی ٹو بھی منہ فجر نماز کرو بلو لے مدی اچھا جنہوں نے اچھے نیرے گالو شریعہ تیارو کتا انتا اللہ نتے لونو دی گے پاوٹا آگو چنو دیا پو گوڑیو گے پاوٹا کرو ٹرورو انیے رو شیر تو گے پاوٹا انیے شیرے اکھو رو ٹروری انیے نیدو بیانی بانسو
အကြီးအကြီးလောက်ပလိုက်အကျယ်ကြီးလောက်တဲ့အခါကျတော့ဘာမှပြဿနာမရှိတော့ဘူးအခုလည်းပဲအကယ်၍တာတိပ်နဲ့သူတာတိပ်နဲ့သူမသွားဘူးဆိုလို့ရှိရင်အခုလည်းဒုက္ခတော့ရောက်ပါပဲစင်ငန်းတော်တို့လို့လည်းကျွန်တော်တို့စင်ကတော်တို့ဗမာစကားအင်တန်ကောင်းတယ်စင်ကတော်တို့မျက်စိပိတ်ပြီးတော့ဇုတ်ဝင်လာတယ်အဲ့ဒီအချိန်မှာရှရိယတရားတော်ကဒီအချိန်မှာဟာလာဂဲပေါက်ဒီအချိန်ဒီအချိန်ဒီအချိန်မကရုဆိုတာမရှိတော့ဘူးညတွေမှာဂဲပေါက်လို့လည်းမကရုမဖြစ်တော့ဘူးပြောထားပြီးပြီအဲအဲ့ဒါလဲဇီလ်ဟဇ်ရ10ရက်နေ့မှာဟိုးအာရဖတ်ကမုဇ္ဇလီဖာကလာပြီးအစောဆုံးသွားပေါက်တာကဘာတစ်ခုလုံးကလူတွေအားလုံးအဲ့ဒီတစ်ချိန်ထဲမှာအားလုံးကလည်းဆန္ဒကဒီချိန်ကိုပေါက်မယ်ဆိုတဲ့အခါအဲ့မှာလူတွေသေပြီပေါ့အဲ့တော့ဒီအကျင့်ကိုဒီအလာဟဇရတ်အာဒမ်အလာဟဇရတ်အစ္စရာဟီမ်အလိုင်းအလာနဗီနာအလိုင်းဆလာတူဝဆလမ်ရဲ့ဆောင်ရွက်ချက်ကိုအလာရှင်မတ်တခင်အမ်တာနှစ်သက်လို့ကီယာမတ်နေ့ဒီလာမယ်ဟာဂျီတွေအားလုံးကိုဒါလုတ်ခိုင်းတယ်ဟိုရှေ့ရောက်တဲ့အခါကျတော့ဟဇရတ်အလမကူရ်တူဘီခါဇင်ဘဂဝီဒီပုံကိုယ်တွေကရီဝါယတ်တခုကိုဆင့်ပြန်တယ်ဒါပေမဲ့ဒီရီဝါယတ်ကတော့အားနေနေနေအဲ့တော့ကီလာဆိုတဲ့တချို့တဖ်ဆီရ်ပညာရှင်တွေကပြောတယ်ဟဇရတ်အစ္စရာဟီမ်အလာနဗီနာအလိုင်းဆလာတူဝဆလမ်ကတားတော်ကိုဇဘာလောက်တော့မယ်ဆိုတဲ့အခါတားတော်ကစကားငါးခုပြောတယ်စကားငါးခုပြောတယ်စကားတစ်ခုပါပါကြီးယာအပတိဥစ်ဒုတ်ရီဘာတီဟတ်တာလာအစ်တရီဘဖယန်ကုစအဂျရီအိုဖခင်ကြီးခမရတဲ့ကျွန်တော်ကိုကျိုးနဲ့ခိုင်ခိုင်တုတ်ပါကျွန်တော်ကိုဇဘာလောက်တော့မယ်အခါမှာကျိုးခိုင်ခိုင်တုတ်ပါတဲ့ကျွန်တော်မယုံနဲ့ကျွန်တော်ယုံလိုက်ခြင်းအပြင်ကျွန်တော်ရမယ်အကျိုးဆောတွေအလုံးယော့သွားလိမ့်ဝတ်ဖုဖ်အန်နီဆီယာဘခတ်တာလာယန်တဒီဟာအလိုင်ဟာရှေအွန်မင်တမီဖတ်တရာဟူအမ်မီဖတဟဇန်ဟုဇရန်တဝီလာကျွန်တော်ဇဘာလုတ်တဲ့အခါမှာမိမိရဲ့အင်ကြီးကိုတိမ့်ပြီးလုတ်ပါအင်ကြီးကိုတိမ့်မှမတာပါမတော်တဆလယ်လီရဲ့နဲ့တွေးတယ်ဖခင်ကြီးရဲ့အိမ်ကြီးဆင်းမယ်ဆင်းသွားလို့ရှိရင်မိခင်ကြီးကြီးရောက်တဲ့အခါမှာမိခင်ကြီးကဒီကျွန်တော်ရဲ့သွေးတွေကြည့်ပြီးတော်တော်ကြီးပူပင်တော့ကဆက်ရောက်လာလိမ့်မယ်တော်တော်ကြီးကြေကွဲမှုနဲ့ရင်ဆိုင်ရလိမ့်မယ်ဝစတဟစ်ဒရှုဖရတက်တပည့်ကျွန်တော်ကိုလှီးမဲ့ဓာတ်ကိုလည်းပဲထဲ့အောင်သွေးပါလို့ဝအစရမရစကီနအလာဟလကီကျွန်တော်ကိုလှီးတဲ့အခါမှာခတ်တတ်ခတ်မြန်မြန်လှီးပါခတ်တတ်လှီးပါလေယကူနအဟဝရအလိုင်ယဖအင်နလ်မောတ်ရှဒီဒ်မြ мян လီးမှကျွန်တော်အသက်မြ мян ထွက်မယ်မဟုတ်လို့ရှိရင်တော်တော်ကြီးပြင်းထန်ပါတယ်တေးချင်းတရားအင်တာပြင်းထန်ပါတယ်ဝိုင်ဒါအတိုက်တာအုမီကျွန်တော်မိခင်ကြီးရှိပြန်ရောက်တဲ့အခါမှာဖကရေဟာမင်နစ်ဆလာကျွန်တော်ဘက်ကဆလမ်ပေးပါကျွန်တော်ဆလမ်ပေးခဲ့ပါတယ်လို့ပြောလိုက်ပါဝိုင်ဒါအရတန်တရုဒ်ဒကမီစီအလာအုမီဖဖလ်ကျွန်တော်ဒီအင်ကြီးလေးကိုမိခင်ကြီးကိုပြန်ဆက်တက်လိုက်ပါفقال له ابراهيم حضرت ابراہیم علی نبی علیہ الصلوۃ والسلام کا تارو کو بيو رہے او میں ہا بلو لیما رہے تا لے کوے مفتی شفیع صاحب رحمۃ اللہ علیہ کا معارف القران میں یہ رہے تارو کو حضرت ابراہیم علیہ السلام کا موئی موئی پی رہے نہ پیرو ہلی رہے کا بسم اللہ اللہ اکبر بسم اللہ اللہ اکبر ဒီလေဘောမှာဓာတ်ကိုတင်ပြီးလှီးတဲ့အခါမှာဖာတဇတ်စစ်ကီရူဖီယဒီဝစတရဘတ်ဝကလန်ဓာတ်ဟာလှုပ်သွားတယ်တဲ့ဝစတရဘတ်တခါတဲ့ဓာတ်ဆိုလို့ရှိရင်တုံလုံးခြောက်ချားသွားတယ်ဝကလန်နောက်ပြီးတော့ဘာဖြစ်သွားလဲဆိုရင်ဝကလတ်ပြော့ဝကုလမာမရဘီဟာအလာနဟရီဟီလာနဟဒီဒူဟာအိတာတာဒါတမ်းပဲဒီတန်ဟာရဲ့လှီးလိုက်တိုင်းဖျောင်းကတ်ဆိုပြန်ပြော့ပါဟတ်တာတိုင်ဘတ်ယတ်ဟူဝကလတ်လက်ကတခါတဲ့လှီးရင်လှီးနေညောင်းသွားပြီလှီးတယ်ပြော့သွားတယ်ပြန်ညောင်းသွားတိုင်ဘတ်ဝကလတ်ညောင်းသွားတယ်ဟတ်တဟာမရတိုင်းနီအောက်ဆလဆန်အလလ်ဟဂျ်လ်ဘေးမှာရှိတဲ့ကြောက်ခဲနဲ့ပြန်သွေးတယ်ပြန်လှီးတယ်ပြန်ပြော့သွားတယ်ကုလ်ဒါလီကလာယစတီယူအန်ယကတာရှေယာအကျင့်နဲ့အကျင့်တိုင်းဒါကအလုပ်မလုပ်တော့ဖကလလဟူလ်အစ်ဘနူအင်ဒဇာလီအဲ့ဒီအခါကျတော့တားပြစ်သူက
ဖအေကိုပြောတယ်ရာအဘဒီဩပါကုပ္ပန်အလာဝဂျီလေဂျဘီလေဂျဘီနီကျွန်တော်မျက်နာကိုမြင်နေတဲ့အခါကျတော့ဖခင်ရဲ့လက်ကတွတ်နေတာကျွန်တော်မောက်လျက်လဲပလိုက်ပါမောက်လျက်ဝတ္တလဟူလလ်ဂျဘီနဖအင်နကအီဇာနဇရ်တအီလာဝဂျီရဟမ်တနီဝအဒရကတ်ကရဟမတ်အဲ့တော့ရှင်အပါကကျွန်တော်မျက်နာကိုမြင်နေလို့ရှိရင်တဲ့ဘယ်လီးရပါအဲ့တော့ကျွန်တော်ကိုမှောက်ရတာလဲလိုက်ပါလဲပြီးတော့အပေါ်ကလီးပါအဇရတ်မောလာနာအရှဖ်အလီဆာဖန်ဒီရာမတူလာလိုက်မရှိတာကတစောင်းလဲတာတချို့တပ်စီပညာရှင်တွေကပြောပေါက်ရလဲပြီးအပေါ်ကနေလီးတာအပေါ်ကလီးတော့လဲပဲဘယ်လိုမှမပြတ်ဖဲနဲ့နောက်ဆုံးမှာမဝရတိုင်နာဟူအိယာအစ်ဘရာဟိမ်နောက်ကအတန်တန်ထွက်လာတဖ်ဆီရ်အစ်ဘ်နကသီရ်ရဟမတ်တုလ္လာလေးကအစ်ဘ်နကသီရ်ကအစ်ဘ်နကသီရ်ရဲ့မှာတဖ်ဆီရ်ရဲ့မှာအစ်ဘ်နကသီရ်ကဘာမရှိလဲဆိုနောက်ကနေဂျန္နတ်ကနေပြီးတော့ဒွန်ပါတကောင်နောက်ကနေပါလာပြီးမှအတန်တန်နောက်ကကြားရတယ်အိယာအစ်ဘရာဟိမ်အိုအစ်ဘရာဟိမ်ကဒ်ဆဒ္ဒကတ်အရ်ရောယာမိအနေနဲ့ကတော့မိမိရဲ့အိမ်မက်ကိုအကောင့်ထဲပို့လိုက်ပါပြီအင်နာကဒါလီကနဂျဇီလ်မုဟ်ဆီနီငါဒီဒီတိုင်းမဲ့သူတော်ကောင်းတွေသူတော်မြတ်တွေကိုဒီတိုင်းမဲ့ငါအစားပေးတော်မူလို့ရှိတယ်အင်နာဟာဇာလဟူလ်ဘလာအူလ်မူဘီဟာရာကတော့အင်တန်မှထင်ရှားတဲ့စံတတ်မှုကြီးပဲဝဖဒိုင်နာဟူဘီဒီဘ်ဟင်အဇီမ်အလငါအရှင်မြတ်ကဂျန္နတ်ကနေအင်တန်ကြီးကျယ်တဲ့တားကောင်တကောင်နဲ့သူ့ကိုအစားထိုးလိုက်ခြင်းဖြစ်တယ်နောက်ဆုံးမှာဟဇရတ်အစ်ဗရာဟိမ်အလာနဗီအလေးဆလာတုဝဆလမ်ကဒီဆွန်နတ်တော်ကိုအကောင့်ထဲပေါ်ပြီးမှကျွန်တော်တို့ရှေ့မှာအလာကမရှိတယ်ဝတ်တရကနာအလေးဖီလ်အာခီဒါကနောင်လာနောက်သားတွေထဲမှာဒီဆွန်နတ်ကိုကယာမတ်နေ့ထီအောင်ငါဟာအကောင့်ထဲပေါ်နေအောင်မယ်ဒါကိုကြံရစ်နေစေမယ်အဲဒါကြောင့်ကုရ်ဘာနီကျွန်တော်တို့လုပ်ကြရတယ်ဒါဟာဆိုလို့ရှိရင်အင်တန်ထင်ရှားတဲ့စံတမှုကြီးပဲဒီစံတမှုကြီးပါလဲပဲဟဇရတ်အစ်ဘရာဟိမ်အလာနဗီနာဝါအလိဟစ်ဆလာတုဝဆလမ်ပေါင်းမြင်ခဲ့တယ်ဒီနေရာမှာဟဇရတ်မုဖ်တီရှဖီဆာဘ်ရဟမတုလ္လာလေးတွင်း၎င်းမဲ့တဖ်ဆီရ်အစ်ဘ်နကသီရ်မြောက်များစွာရေးကြတာကဒီနေရာမှာဟဇရတ်အစ်ဘရာဟိမ်အလိဟစ်ဆလာတုဝဆလမ်ဇဘာလုပ်ခဲ့တဲ့တားတော်ကတားတော်နှစ်ပါးရှိတာဟဇရတ်အစ်မာအီလ်အလိဟစ်ဆလာမ်လားဟဇရတ်အစ်ဟာကအလိဟစ်ဆလာမ်ဆာဘာတာဝကတွေထဲမှာလည်းအုပ်စုနှစ်စု꿰ခဲ့တယ်။ဟဇရတ်အလီကရမ်အလ္လာဟ်ဝဂျာဟူဟဇရတ်ဥမာရ်ဘ်နုလ်ခတ်တာဘ်ဟဇရတ်အဗ်ဒူလာဘင်မဆူဒ်စားတဲ့ပုဂ္ဂိုလ်တွေကဟဇရတ်အစ္ဆာက်အလัยဆလာမ်ဟာကိုဟဇရတ်အစ်ဗရာဟိမ်အလัยဆလာတုဝဆလမ်ကဇဘာလုပ်ခဲ့တာတဲ့။တချို့အားလည်းတချို့ဆာဘာတာဝကတွေဟဇရတ်အဗ်ဒူလာဘင်အဘတ်ဟဇရတ်အဗ်ဒူလာဘင်ဥမာရ်တာဘီအီနဲ့ဟဇရတ်ဆအီဒ်ဘ်နုမုဆယပ်ဆိုင်ဒ်ဘ်နုဂျူဘဲရ်အစရှိတဲ့ပုဂ္ဂိုလ်တွေကမဟုတ်ဘူးဟဇရတ်အစ်မာအီလ်အလัยဆလာတုဝဆလမ်ကိုဇဘာလုပ်ခဲ့တာဟဇရတ်အလ္လာမအစ်ဘ်နကသီရ်ရဟမတ်တူလာလေးကဒီနေရာမှာအင်တန်ရဲရဲဝင်းဝင်းအင်တန်စိတ်ချလက်ချနဲ့ဘာပြောလဲဆိုရင်ဟဇရတ်အစ္ဟာကအလัยဆလာမ်မဟုတ်ဘူးတဲ့ဟဇရတ်အစ်မာအီလ်အလัยဆလာမ်ကိုဒါလေဟဇရတ်အစ်ဗရာဟိမ်အလာနဗီရ်အလัยဆလာတုဝသာဂျီကိုဇဘာလုပ်ခဲ့တာဘာဖြစ်လို့ဘယ်လိုသိရလဲဆိုရှင်ဒီဖြစ်ရတဲ့အာလုံးပြီးကမှဝဘရှရနာဟူဘိအစ္ဟာကနဗီယမင်အစ်ဆာလီဟီအစ္ဟာကအလိုင်ဆလာမ်ဝေးတော်မမွေးသေးဘူးဟဇရတ်အစ်မာအီလ်အလัยဆလာမ်ကိုကူရ်ဘာနီလုပ်တဲ့ဒီစံတမှုတွေပြီးမှအလ္လာဟ်ရှင်ရတဲ့ခင်ဒုတိယပြီးတားတော်ကိုချီးမြှင့်ဖို့ဟဇရတ်အစ်အိဗရာဟိမ်အလัยဆလာတုဝဆလမ်ကိုတရင်ကောင်းပါလိုက်တာအစ္ဟာကအလัยဆလာမ်ကိုလည်းငါဒုတိယတားအဖြစ်ငါမင်းကိုချီးမြှင့်အောင်ပဲအဲ့တော့ဒီအောင်မြင်မှုတွေအများကြီးကိုအလ္လာဟ်ရှင်ရတဲ့ခင်ကဟဇရတ်အစ်မာအီလ်အစ်ဗရာဟိမ်အလัยဆလာတုဝဆလမ်ကအောင်မြင်ကြီးအောင်မြင်ခဲ့တယ်။အဲ့တော့ဒီမှာတော့ဟဇရတ်အလ္လာမအစ်ဘ်နကသီရ်ရဟမတ်တူလာလေးကအပေါ်မှာကျွန်တော်ပြောခဲ့တဲ့သူ့ရဲ့ငယ်စဉ်တောင်ကြီးကလေးဘဝကအလ္လာဟ်ကိုရှာခဲ့တာ။နောက်ပြီးတော့မိမိအမျိုးသားတွေကိုဒါဝတ်ပေးခဲ့တာ။အမျိုးသားတွေရဲ့သူ့ကိုပေးခဲ့တဲ့ဒုက္ခတွေကိုအံ့ဖွယ်တရေခံခဲ့တာ။နိုင်ငံကိုဆွန့်ခဲ့တာစီးရီးယားနိုင်ငံကနေအင်တန်လွင်တီးခေါင်မှာသွားပြီးတားတော်နဲ့ဇနီးတော်ကိုသွားပြီးတော့ဆွန့်ပစ်ခဲ့တာတားတော်အွယ်ရောက်လာတဲ့အခါမှာလယ်လီတပ်ဖြတ်
မှုခံယူဒီစံတမှုကိုခံယူခဲ့တာဒါတွေအားလုံးဟဇရတ်အလ္လာမအစ်ဘနေကစီရာမတ်တူလာလိုက်ကပထမအဆူမှာရှင်းပြထားတယ်ပထမအဆူနောက်ထပ်အဆူနှစ်ခုရှိတယ်အဲ့တော့စံတမှုတွေဆိုတာဖာသမဝိဒ်ကောလအစ်ဘရာဟီဝိဒ်ဘတလာအစ်ဘရာဟီမရဘ်ဘူဘီကလီမာထိုအချိန်ကိုမင်းတို့ပြန်ပြောင်းသတိရလိုက်စမ်းပါအဲ့ဟဇရတ်အစ်ဘရာဟီမ်အလัยဆလာတူဝဆလမ်ကိုသူ့ရဲ့အရှင်သခင်ကစံတတ်တယ်မြောက်များစွာသောကိစ္စရပ်တည်းများနဲ့ပတ်သက်ပြီးဖာတမဟုအဲ့ဒီကိစ္စရပ်ဒီအားလုံးကိုဟဇရတ်အစ်ဘရာဟီမ်အလာနဗီနာအလัยဆလာတူဝဆလမ်ကအောင်မြင်ခဲ့တယ်ပြီးပြည့်စုံအောင်လုပ်နိုင်ခဲ့တယ်ကုရ်အာန်ကျမ်းတော်များရဲ့တရားရမှာဘာမှရှိတယ်ဆိုလို့ရှိရင်ဝအစ်ဘရာဟီမ်လဒီဝဖ္ဖာဝအစ်ဘရာဟီမ်လဒီဝဖ္ဖာဟဇရတ်အစ်ဘရာဟီမ်အလာနဗီနာအလัยဆလာတူဝဆလမ်ဒီတဲ့အလ္လာဟ်ရဲ့အမိန့်တွေကိုကျေပွန်ခဲ့တယ်ကုရ်အာန်ကအေလန်လုပ်လိုက်တာအလ္လာဟ်ရဲ့အမိန့်တွေကိုဟဇရတ်အစ်ဘရာဟီမ်ကြည်ပြုတ်နိုင်ခဲ့တယ်အဲ့တော့ဟဇရတ်အစ်ဘရာဟီမ်အောင်မြင်ခဲ့တယ်လို့ဆိုလိုက်ခြင်းပဲနောက်ထပ်တော်စီနှစ်ခုရှိနေတယ်ဖာတာဘိကလီမာတင်ရအတိတ်ပဲတချို့ကတော့အခုနသားတော်ဇတိခဲ့တာဇနီးကိုဇနီးနဲ့သားကိုသွားပြီးဆွန့်ပစ်တာအမျိုးသားတွေကိုဆန့်ကျင်တာဖခင်ကိုဆန့်ကျင်တာသူတို့ရဲ့ဒုက္ခပေးမှုကိုအခါတည်းပြုံးပြုံးကြီးခံခဲ့တာဒါရီအားလုံးရဲ့လို့ဟဇရတ်အလ္လာမအစ်ဘနေကစီရာမတ်တူလာလေကဆိုတကယ်တူပဲရှင်းမှာတဖ်ဆီနှစ်ခုဆက်ပြီးတော့ဟဇရတ်အလ္လာမအစ်ဘနေကစီရာမတ်တူလာလေကအမေ့ရှိတယ်အဲ့ထက်မှာတဖ်ဆီတစ်ခုကပါလဲဆိုလို့ရှိရင်အရှရတ်ုခိဆာစွန္နတ်တော်ဆယ်ရက်ရှိအဲ့ဒီစွန္နတ်တော်ဆယ်ရက်နဲ့ပတ်သက်ပြီးတော့လည်းပဲဟဇရတ်အစ်ဘရာဟီမ်အလာနဗီအလัยဆလာတူဝဆလမ်ကိုအလ္လာဟ်ရှိမတ်တခင်ကခိုင်းခဲ့တာအဲ့ဒီဆယ်ရက်စလုံးကျွန်တော်တို့ဒီအုမ္မတီတွေလက်ဆက်လုပ်နေရဥပမာအဲ့ဒီမှာတခုကပါလဲခတ္တရလုပ်ခြင်းလက်သေးခြေသေးလှီးခြင်းဂျိုင်းမွေးကိုနှုတ်ခြင်းချက်အောင်မွေးကိုတုတ်တင်ခြင်းကုလီလုပ်ခြင်းကုလီဆိုမဇမဇာဆိုတာဝဇူလုပ်တဲ့အခါမှာကျွန်တော်တို့ဂရဂရလုပ်ရတယ်ပါဇက်ကိုကောင်းစွာဆေးရတယ်ရိုးစာထားထားတဲ့ပုံကိုမဟုတ်ဘူးဆိုလို့ရှိရင်ဒါကဒီနှာခေါင်းထဲမှာရေထည့်ပြီးတော့မှနှာခေါင်းကိုတန့်ရှင်းအောင်တန့်စင်အောင်လုပ်ချင်းအစားဒါကဥကောင်းကိုစပင်ထားတဲ့အခါမှာအလေကနေတဲ့တယ်၊ကွဲခြင်းအဲ့ဒါမန်းလို့ခေါ်တယ်အယ်ဖာမန်းလို့ခေါ်တယ်မန်းနေကနာအလေကကွဲခြင်းဆူရမာဆိုးခြင်းမစ်ဝါဒဘူစားခြင်းမုတ်ဆိတ်ထားခြင်းနှာခေါင်းဝင်ညှက်ခြင်းဒါတွေအားလုံးအချက်၁၀ချက်ရှိတယ်တချို့အာလင်ပညာရှင်တွေကဒီဟဇရတ်အစ်ဘရာဟီမ်အလာနဗီနာအလัยဆလာတူဝဆလမ်ကိုခိုင်းခဲ့တဲ့အချက်တွေဟဇရတ်အစ်ဘရာဟီမ်ကြေညွန်ခဲ့တဲ့အချက်တွေဒီဆယ်ချက်ကလေးလို့တချို့တပ်စီတွေမှာအဲ့လိုလေဖွင့်ဆိုထားတာရှိတယ်အင်ရှာအလ္လာဟ်သာလာလာမယ့်အပတ်မှာဂမ္မရမြတ်ကြီးဆလလောဟူအလัยဟိဝဆလမ်ဟာဒီသ်အမြောက်များဒီအွမ်မတ်ကိုလေအဲ့ဒီဟဇရတ်အစ်ဘရာဟီမ်အလာနဗီနာအလัยဆလာတူဝဆလမ်ကျင့်ဆောင်ခဲ့တဲ့ဆွန္နတ်ကိုဆေးရအဲ့ဒီဆေးရတဲ့ဒီအွမ်မတ်တွေလုံနေကြမခဒနာလုပ်တယ်ခဒနာလုပ်တယ်ဆိုတာကအစ္စလာမ်သာသနာရဲ့ဝင်လာတဲ့ပုံကိုယ်တွေလည်းခဒနာအစ္စလာမ်သာနောက်မှဝင်လာတဲ့အစ္စလာမ်သာသနာရဲ့တမန်တော်မြတ်ကြီးဆလ္လာလာဟူအလัยဟိဝဆလမ်ကဟာဒီသ်တော်တရားမှာအမိန့်ရှိတယ်ဝါတတိခဒနာလုပ်ခိုင်းလိုက်ပါဟဇရတ်အလ္လာမအိုင်နီရာမတ်တူလာလည်းကမိန့်ရှိတယ်နောက်မှဝင်လာတဲ့ပုံကိုယ်ကြီးသွားရင်ခဒနာလုပ်တဲ့နာကျင်တဲ့ဝေဒနာကိုမခံစားနိုင်ဘူးဆိုရင်တော့ဇုအတ္တမမလုတ်ခိုင်းပါနဲ့။ဒါပေမဲ့ကလေးကျွန်တော်တို့မွတ်စလင်တွေကလေးလေးတွေလူငယ်အခုမှမွေးကင်းစားတွေတချို့လုပ်တချို့သုံးနေနေမှာလုတ်တယ်။ဒါတွေအားလုံးဟာဆွန္နတ်ဖြစ်တယ်ဖရဇ်ဝါဂျစ်အစင်တော်မဟုတ်။အဲ့ဒီဆယ်ချက်ထဲမှာဒီခတ္တနာလုတ်ခြင်းလည်းပါတယ်။ဒီနေ့ကျွန်တော်နည်းနည်းနေမကောင်းတာနဲ့လာမယ့်အပတ်မှာဟိုอิสลามมัจลิสကိုကျွန်တော်ဖတ်ပြมาဖြစ်ပါတယ်အလ္လာဟ်ရှင်မတ်သခင်ဟဇရတ်အစ်ဘရာဟီမ်အလာနဗီနာအလัยဆလာတူဝဆလမ်ရဲ့စံတမှုတွေဟာအင်တမကြောချမ်းစရာကောင်းတယ်တကယ်တော့တာသမီတယောက်ကိုမိမိလက်တော်နဲ့လီးရမှာအဲဒါကြောင့်အချစ်စိတ်ကိုကူရ်ဘာနီလုပ်ပြီးဆိုရင်အဲ့ဒီတားကောင်ရဲ့အချစ်ကိုရအောင်လုပ်တားကောင်ကိုချစ်သွားတဲ့အခါမှာမိမိတားကိုကူရ်ဘာနီလုပ်တဲ့အခါမှာဘယ်လိုကြည်ကွဲရဘယ်လိုခံစားရလဲ။အော်အလ္လာဟ်ရဲ့အမိန့်ကိုကြားလာပြီ။အလ္လာဟ်ရဲ့အမိန့်ကြားလာပြီးတဲ့နောက်ပိုင်းမှာအဲ့ဒါမိမိအနေနဲ့မိမိသားရဲ့အချစ်ဇနီးရဲ့အချစ်သမီးရဲ့အချစ်အားလုံးလောကီ
အချစ်တွေအားလုံးကိုအလ္လာဟ်ရဲ့အချစ်ရှေ့မှာဇတိနိုင်တယ်ဆိုတဲ့တတ်တီကိုအလ္လာဟ်ကမွေးစေတာပဲ။ဒါကြောင့်တမန်တော်မြတ်ကြီးဆလ္လာလဟ်အလัยဟိဝဆလမ်ကမင်းရှေ့လာယုမင်နူအဟဒုကုမ်ဟတ္တာအကူနာအဟဘ်အီလိုင်မင်ဝါလီဒီဟီဝဝလဒီဟီဝန်နာစီအဂျမိုင်းအောက်ကမာကာလဆလ္လာလဟ်အလัยဟိဝဆလမ်မင်းတို့ထာမားတဲ့ငါကိုတော်မြတ်တမန်တော်မြတ်ကြီးဆလ္လာလဟ်အလัยဟိဝဆလမ်ကမင်းရှေ့ငါနဲ့ငါရဲ့အလ္လာဟ်ရဲ့အလ္လာဟ်ရဲ့မဟဘတ်အလ္လာဟ်ရဲ့အချစ်ငါရဲ့အချစ်လူအားလုံးမိမိရဲ့သားသမီးမိမိအဖေလူအားလုံးတက်ပို့ပြီးတော့မချစ်ဘူးဆိုလို့ရှိရဲ့နဲ့ပြီးွားတဲ့မောမင်တယောက်မဖြစ်နဲ့အလ္လာဟ်ရှင်မတ်တခင်ကပြီးွားတဲ့မောမင်သူတော်စင်တယောက်မဖြစ်နိုင်ဘူးလို့အလ္လာဟ်ကဆိုအလ္လာဟ်ရှင်မတ်တခင်ဒီအချစ်ဒီအားလုံးစစ်မှန်တဲ့အချစ်ကလည်းအမျိုးအစားတွေအများကြီးရှိတယ်မဟဘတ်တိအကလီမဟဘတ်တဘီသားကိုချစ်တဲ့အချစ်ကမဟဘတ်တဘီတဘာဝနဲ့ချစ်တာအလ္လာဟ်ကိုချစ်တာမဟဘတ်အကလီအကလနဲ့ချစ်တာအလ္လာဟ်ရှင်မတ်တခင်အော်မိမိကိုဖန်ဆင်းတဲ့အရှင်ပါလားအစစအလ္လာဟ်ရှင်မတ်တခင်ကကျွေးမွေးတုတ်တင်နေတာပါလားအလ္လာဟ်ရဲ့ကျေးဇူးတရားတွေအင်တာကြီးမပါလားဆိုတော့ဒီအချစ်ကဒါမဟဘတ်အကလီလို့ခေါ်တယ်မဟဘတ်ကအမျိုးအစားတွေအများကြီးရှိတယ်အလ္လာဟ်ရှင်မတ်တခင်ကျွန်တော်တို့အားလုံးအလ္လာဟ်ရဲ့အချစ်ချင်းမြတ်တော်မူပါစေ။အလ္လာဟ်ရှင်မတ်တခင်ရဲ့အမိတ်တွေကိုဒီချစ်ချင်းဒီအလ္လာဟ်ရဲ့အချစ်ပေါ်မှာအခြေခံပြီးတော့အင်တာခက်ခဲတဲ့နည်းနည်းတဲ့အလ္လာဟ်ရဲ့အမိတ်တွေကိုလည်းပဲလွယ်လင့်တကူနဲ့နာခံနိုင်စွာမြေပေါ်မှာကြထမ်းဆောင်နိုင်စွာမြတ်ချင်းမြတ်ပေးတော်မူပါစေ။ဝါကရဒါဝါနာလ်ဟမ်ဒူလ္လာဟ်ရဗ်ဘီလ်အာလမီ။အလ္လာဟုမ်ဆလ္လီအလာစယ်ဒနာမုဟမ္မဒ်နဗီအူမီဝါအလီဟီဝါအစ်ဟာဘီဟီဝဆလ္လမ်တစ်လီမာربنا آتنا في الدنيا حسنة وفي الآخرة حسنة وقنا عذاب النار يا الله جنو يرل لآلم وعلى شمتك من أجد شمين ومبا يا الله على شمتك من خين دار تاوي وديا مياغو ميوى مجانا غانيني سوان سوانيني سوانيا شمين بيدن عمبا يا الله جنو يرل تدنها امدن تاموشي تدن شباري يا الله دي تدن وعلى شتنيا ما أتون شانيني سوان شمين بيدن عمبا ya la cha shi de tat tam ma alla ye a mai ni ko twi phi jin ko shwa nai de law shwa bi alla ye a mai ni ko na gan jin ko mya nai de law mya nai lo san saung nai ne swa a myan chin myin pe de law mu ba ya la cha no myu lo ye ta ye tami nge de ta li de tami li de a long ko le be alla ye a che tam ma no mya ji sallallahu alaihi wasallam ye a che ta da na ye a che mya ta kaung lo ye na long the bu the ma the pe nai ne swa a myan chin myin pe de law mu ba ya allah ကျွန်တော်မျိုးတွေအပတ်စဉ်ဒီမှာဖြစ်နေတဲ့အစီအစဉ်ကိုလက်ခံတော်မူပါ ya allah အလ္လာဟ်ရှင်မတ်တခင်ကုရ်အန်ကျမ်းတော်မြတ်နဲ့ကျွန်တော်တို့မထိုက်တာပါမပြောနိုင်ပါမစဉ်းစားနိုင်ပါအလ္လာဟ်ရှင်မတ်တခင်ကုရ်အန်ရဲ့အချက်ကုရ်အန်ရဲ့အဆုံးအမတွေပေါ်မှာကျွန်တော်မျိုးတွေကိုတေးတပန်တက်တဆုံလိုက်နာနိုင်စွာများချီးမြှင့်ပေးသနာမူပါ rabbana taqabbal minna innaka antas samiul alim wa tub alayna innaka antat tawwabur rahim صلى الله تعالى وسلم على خير خلقه محمد وآله وأصحابه أجمعين والحمد لله رب العالمين